Hello အားလုံးမင်္ဂလာပါကျွန်တော်အခုရောက်ရှိနေတာကတော့ကယောင်ကီတို့ဂိုရန်မြို့မှာရှိတဲ့အီးဆန်ဟိုဆူကုန်းကုန်းမှာဖြစ်ပါတယ်ဒီပန်းညံထဲမှာဆိုရင်ဒီနေ့မှာတော့နိုင်ငံပေါင်း25နိုင်ငံကျင်းပထားတဲ့ပန်းပြပွဲဖြစ်ပါတယ်နိုင်ငံတကာမှာရှိတဲ့ပန်းအမှုပညာရှင်တွေဖန်တီးထားလို့မလို့ဒီပန်းညံထဲမှာအရင်လာတဲ့ပန်းရှူကင်းတွေကိုကျွန်တော်နဲ့အတူလက်ကြည့်ဖို့အားလုံးကျွန်တော်ဖိတ်ခေါ်ရတယ် ဒီပန်းချံလာမယ်ဆိုရင်ဂေါန်ဂီတို့ကိုရန်မြို့မှာရှိတဲ့ဂျောင်းပါဆန်ရောကနေထွက်ပေါက်တဲကနေထွက်လာမယ်ဆိုရင်ဒီပန်းချံတွေကိုတန်းရောက်တာမှာဖြစ်ပါတယ်ဒီပန်းချံတွေဝင်မယ်ဆိုရင်ဝင်ကြီးကတော့တစ်တောင်းဝဲပြရပါတယ်ပြောဒီထက်မှအရန်လှတဲ့ပန်းပေါင်းများစွာရှိရပြင်ကျွန်တော်တို့အော်ကလေးတွေလည်းစီလို့ရပါတယ် ာဒီနေ့က26ရက်နေ့ပေါ့ပိတ်ရစနေဖြစ်တဲ့အတွက်ဒီပန်းကြံမနေ့ကတော့25ရက်နေ့ကစဖွင့်တာပေါ့ဒီနေ့26ရက်နေ့ဆိုတော့ဒီထက်မှလာလေတဲ့သူတွေလည်းအများကြီးပါအထက်ထဲမှာလည်းအရန်လှတဲ့ပန်းတွေစုံလင်စွာရှိပါတယ်ကျွန်တော်တစ်ခွားတွေနှင်းစီတွေတခြားသောကန္နမာပန်းတွေလည်းအများကြီးရှိပါတယ်ပြီးတော့ကြတော့ကျွန်တော်တို့ပန်းနေနေရှိအောင်မို့ဒီကျွန်တော်တို့ဒီနောက်မှာလဲအပျော်စီးလှေလေးတွေလဲစီးလို့ရပါတယ်အပျော်စီး2ယောက်စီး3ယောက်စီးအဲ့လိုစီးလို့ရပါတယ်ပြီးတော့ကြတော့အဲထဲမှာဓာတ်ပုံရဲစရာ စဖီဆွဲတဲ့နေရာလေးတွေအများကြီးရှိလို့မလို့အရန်အရန်လှပါတယ်အဲဆိုလို့မလို့ဒီနေရာကိုတစ်ခေါက်လောက်လာလေဖို့အတွက်ကျွန်တော်တိုက်တွန်းပါတယ်ဘာလို့လဲဆိုရင်ဒီနေရာအရန်စိတ်ခံစားမှုကိုအရန်ပျော်ရွှင်မှုဖြစ်စေပါတယ်ဒီကျွန်တော်တို့မြင်တွေ့ရတဲ့ပန်းနေရာကျင်းဥစရာကောင်းဆိုကျွန်တော်တို့စိတ်ထဲမှာရှိတဲ့ပြင်ပမှုတွေတက်တာစီပါတယ်ဆိုလို့မလို့ဒီနေရာကိုလာဖို့အတွက်ကျွန်တော်အားလုံးကိုဖိတ်ခေါ်ပါတယ် Never really know just what you want With you I don't ever feel calm I can feel the sweat inside my palms. Play with me like cats and a string. You don't understand the pain it brings. You don't ever want to give me. You don't ever want to send me. ဗီဒီယိုလေးကိုအဆုံးထိကျဆုပေးတယ်တူတောင်းစီတိုင်းကိုကျေးဇူးတင်ပါတယ်ပြောရင်ကျွန်တော်အားလုံးဒီနေ့လည်းပဲနှုတ်ဆက်ပါတယ်ဗျကျွန်တော်နောက်ဗီဒီယိုတွေမှာလည်းအကောင်းဆုံးကြိုးစားသွားမလို့လမ်းအန်ပေါ်လီလို့ဖို့အတွက် I love you, you know. Sounds good. Bye bye. Issues in my head. I like you in my bed, but you keep me on red. Oh, everything is like a test. I better not text or I'll come off desperate.